ဒီကနေ့အတွက်အတင်းချင်းချုပ်ကိုတင်ပြပါမယ်။ American ပြည်တော်စုတဲကိုတရားမဝင်ဝင်ရောက်လာသူတွေကိုခိုလုံခွင့်လျှောက်ထားခွင့်တားမြစ်တဲ့သမ္မတ Donald Trump ရဲ့ဥပဒေသစ်ကိုယာယီဆိုင်းငံ့ထားဖို့ပြည်တော်စုတရားသူကြီးတယောက်ကဆုံးဖြတ်လိုက်ပါတယ်။ American လူတော်ကပြဋ္ဌာန်းထားတဲ့လူဝင်မှုကြီးကြပ်ရေးဆိုင်ရာ INA ဥပဒေအရ American တွေကိုဘယ်နေရာကပဲဝင်လာလာခိုလုံခွင့်လျှောက်ထားခွင့်ရှိတယ်လို့ပြဋ္ဌာန်းထားတဲ့အတွက်သမ္မတ Trump ရဲ့ထုတ်ပြန်ချက်ဟာဥပဒေနဲ့ဆန့်ကျင်နေတယ်လို့ San Francisco မြို့ကပြည်တော်စုတရားသူကြီး John Tiger ကဆုံးဖြတ်ခဲ့တာဖြစ်ပါတယ်။သမ္မတ Trump ရဲ့ဥပဒေသစ်ကိုအစိုးရကတလအကောင့်ထဲမပေါ်ဖို့တားမြစ်ခဲ့ပြီးဒီကိစ္စနောက်ထပ်ကြားနာဖို့ဒီဇင်ဘာ19ရက်ကိုချိန်ဆခဲ့ပါတယ်။ CNN သတင်းတောက် Jim Acosta ရဲ့သတင်းယူခွင့်ကိုသမ္မတအင်ဗျူရောကပြန်လည်ပေးရလိုက်ပါတယ်။ဒါပေမဲ့လည်းသတင်းစာရှင်းလင်းပွဲတွေမှာချမှတ်ထားတဲ့စီးမင်းစည်းကမ်းတွေကိုချိုးဖောက်မယ်ဆိုရင်တော့နောက်တစ်ချိန်သတင်းရယူခွင့်ဆုံးရှုံးမယ်လို့သတိပေးလိုက်ပါတယ်။ပြည်ကနှစ်ဘက်ကတတိုင်းပြည်လုံးကိုရုပ်မြင်သံကြားကထုတ်လွှင့်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာသမ္မတ Trump ကိုအခြေအတင်မေးခွန်းတွေဆက်မီးအချင်းများခဲ့ပြီးတဲ့နောက် Jim Acosta ရဲ့သတင်းရယူခွင့်ကိုအင်ဖြူရောကရုပ်သိမ်းခဲ့တာဖြစ်ပါတယ်။ American ပြည်အောင်စုယာယီရှိနေချုပ်အဖြစ် Matthew Witt ကိုသမ္မတ Trump ကခန့်အပ်တဲ့အပေါ်အထက်လွှတ်တော် Democrat အမှတ်3ယောက်ကတရားစွဲထားပါတယ်။ Matthew Witt ကိုခန့်အပ်တဲ့အတွက် 2016 သမ္မတရွေးကောက်ပွဲမှာ Trump အတွက်စီးအောင်လှုပ်ရှားသူတွေကရုရှားနဲ့ပူးပေါင်းကြံစီခဲ့သလားဆိုတာစုံစမ်းနေတဲ့စုံစမ်းမှုကိုထိခိုက်စေတယ်ဆိုပြီးတရားစွဲခဲ့တာပါ။အရင်ရှိနေချုပ် Jeff Sessions ကိုသမ္မတ Trump ကဒီလာဇန်ပိုင်းကယာရုကနေဖယ်ရှားခဲ့ပြီး Witt ကိုခန့်အပ်ခဲ့ပြီးတဲ့နောက်၄ချိန်မြောက်ဥပဒေကြောင်းအရစင်ခေါ်မှုလည်းဖြစ်ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါ။